မင်္ဂလာပါခင်ဗျာ KKT Electronic Channel နေပြီးတော့ဝါသနာရှင်မိတ်ဆွေများလုံးကိုပြန်လည်ကြိုဆိုပါရစေဒီဗီဒီယိုမှာတော့ကျွန်တော်တို့ဒီ DIY သမားတွေအတွက်ပေါ့နော်ဒီကျွန်တော်တို့တည်တဲ့ဒီ listed logger တွေကိုကျွန်တော်တို့စတင်ပြီးတော့လေ့လာတော့မယ်ဆိုရင်ဒါတည်ထားတဲ့အခြေခံချက်တွေကနေပြီးတော့ဒါ Ohm's law ပေါ့နော်အဲ့ဒီအကြောင်းကိုကျွန်တော်ဒီမှာအနေချင်းလေးပြောပြသွားမယ်ပေါ့နော်အဲ့တော့အရင်ဗီဒီယိုမှာတော့ကျွန်တော် power အကြောင်းပြောခဲ့ပြီးပြီအဲ့တော့ဒီမှာတော့ဒါ Ohm's ရဲ့နိယာမပေါ့နော် law ကတော့ကျွန်တော်တို့မြန်မာလိုကကြတော့ဒါနိယာမဥပဒေသားပေါ့နော်အဲ့တော့အဲ့ဒါရေးအောင်ကျွန်တော်တို့ကြည့်မယ်အဲ့တော့ဒီ Ohm's law ရဲ့သင်္ကေတကဒီမှာ omega နဲ့ပြမယ်ပေါ့နော်သူကကြတော့ omega နဲ့ပြမယ်အဲ့တော့သူ့ရဲ့ဆက်သွယ်ချက်ကဘာလဲဆိုရင် v equal to ir ပေါ့နော် voltage ကိုလိုချင်ရင် i နဲ့ r နဲ့ကိုမြောက်ပေးရမယ်ဒီမှာရှင်းပြထားတယ် v ဆိုတာကဘာလဲဆိုရင် voltage ဟုတ်ပြီ voltage ကိုကြတော့ကျွန်တော်တို့က v အကြီးနဲ့ဖော်ပြတယ်နောက် i ကတည်ပြီးသားပေါ့နော်ကျွန်တော်တို့ရှေ့ကဗီဒီယိုကြည့်ရဆိုရင် p power equation မှာလည်းဒါပြောပြပြီးသွားပြီပေါ့နော် i က current သူကကြတော့ a သူ့ရဲ့သင်္ကေတပေါ့နော် a ကကျွန်တော်တို့အကြီးနဲ့ရေးရပါမယ်အသေးမရပါဘူးနောက် voltage v လည်းပဲအကြီးနဲ့ရေးရပါမယ်ပေါ့နော်နောက်ပြီးတော့ r ကကြတော့ဗာလဲဆိုရင် resistance ဟုတ်ပြီဒါကသူတို့ရဲ့ဆက်သွယ်ချက်ဒီ v equal to ir နောက်ဒီ equation လေးကိုကျွန်တော်တို့ကပြောင်းလိုက်ရင် current ကိုလိုချင်ရင်volt ကိုတီးပြီးတော့ resistance နဲ့စားနောက်ပြီးတော့ resistance ကိုလိုချင်ရင် volt ကိုတီးပြီးတော့ current နဲ့ပြန်စားequation တွေကိုကျွန်တော်တို့ဒီလိုပုံစံပြန်ပြောင်းလို့ရတယ်ပေါ့နော်အဲ့တော့ဒီနေရာမှာနည်းနည်းလေးပေါ့နော်ကျွန်တော်ရှင်းပြချင်တာလေးတစ်ခုရှိတယ်အဲ့တော့ voltage ဆိုတာဘာလဲ voltage ဆိုတာကဥပမာပေါ့နော်ဒီမှာကျွန်တော် circuit plan လေးတစ်ခုကျွန်တော်ဆွဲပြမယ်ပေါ့နော်ဟုတ်ပြီဒါက source ပေါ့နော် source ဆိုတော့သူကကြတော့အတူနဲ့အရှည်ပေါ့ဒီမှာကြတော့ဒါက resistor ရဲ့သင်္ကေတပေါ့နော်အဲ့တော့သူကအတူက minus ဒီကောင် plus ဟုတ်ပြီသူ12 volt ရှိတယ်ထားဟုတ်ပြီ12 volt ရှိတယ်ဒီကောင်ကကြတော့4 ohm ရှိတယ်ပေါ့နော်ဟုတ်ပြီလက်စီးကြောင်းကသူဒီလိုပုံစံစီးမယ်minus ကနေ plus ကိုစီးမယ်ပေါ့နော်အဲ့ကြောင့်ကျွန်တော်တို့ battery package တွေဆင်တဲ့အခါမှာလည်းပဲ0 volt ကနေတော့ဘယ်ကိုသွားတယ်လဲဆိုရင်plus ဘက်ကိုသွားတယ်ဒီ 4.2 ကိုသွားတယ်ပေါ့အဲ့လိုပုံစံအတိုင်းပဲပေါ့နော်အဲ့တော့ဒီမှာ voltage ဆိုတာကဘာလဲဆိုရင်လက်စီးကြောင်းတစ်ခုဖြစ်ပေါ်အောင်တွန်းပို့ပေးတဲ့အားပေါ့နော်ဥပမာဒီ circuit ပတ်လမ်းမှာပေါ့နော်ဒီပတ်လမ်းမှာဆိုရင်တော့ဒီလိုလက်စီးတွေကိုဒီလိုပတ်လမ်းတွေကိုဒီလိုစီးသွားအောင်လို့တွန်းပို့ပေးတဲ့အားကိုကျွန်တော်တို့က voltage လို့ခေါ်တာအကျယ်ပြန့်ပြောရရင်တော့သူ့ကိုကျွန်တော်တို့ကဘယ်လိုခေါ်သေးလဲဆိုရင် electromotive force လို့လည်းခေါ်သေးရပေါ့နော်ဒီ EMF ပေါ့အဲ့လိုလည်းခေါ်သေးတယ်အဲ့တော့သူကကြတော့ဗာလဲဆိုရင်ဒီလက်စီးကြောင်းဖြစ်ပေါ်အောင်ပေါ့နော်လက်စီးတွေစီးသွားအောင်ဖြစ်ပေါ်အောင်တွန်းပို့ပေးတဲ့အားဒီဒါ voltage နောက်ပြီးတော့ဒီက voltage ကနေပြီးတော့တွန်းပို့လိုက်လို့ဒီပတ်လန်းထဲကိုတွန်းပို့လိုက်လို့စီးသွားတဲ့ဒီလက်စီးပေါ့နော်အဲ့ဒီလက်စီးကြောင်းကိုကြတော့ကျွန်တော်တို့ကဘာလို့ခေါ်လဲဆိုရင် current လို့ခေါ်တယ် current ပေါ့နော် I နဲ့ကိုစားပြုတယ်သူ့ရဲ့ unit ကဘာလဲဆိုရင် ampere ပေါ့နော် A အကြီးပေါ့အဲ့ဒါလိုဖြစ်သွားတယ်နောက်ပြီးတော့ဒီ R resistance ဆိုတာကကြတော့ဘာလဲဆိုရင်အဲ့ဒီစီးသွားတဲ့ဒီကဘိုးတွေကနေပြီးတော့မှတွန်းပို့ပေးလိုက်လို့စီးသွားတဲ့လက်စီးချောင်းတွေကိုဒီ R ဆိုတဲ့ resistance ကကြတော့ဘာလို့လဲဆိုရင်တားပေးတာနော်တားပေးတာပေါ့သူကကြတော့တားလိုက်အဲ့တော့သူဘယ်လိုပုံစံတားလဲဆိုရင်ဒီဥမာဒီ circuit plan ကိုကျွန်တော်တို့ကြည့်လိုက်မယ်ဆိုရင်ဒီမှာသူက12 voltထွက်လာတယ်အဲ့ထွက်လာတဲ့ဟာကိုဒီကနေလာတဲ့ဟာဒီမှာကျတော့4 ohm resistor ဘာလို့လဲဆိုရင်အဲ့လက်စီးချောင်းကိုတားပလိုက်တဲ့အခါမှာအဲ့ resistor မှာဘာဖြစ်လာတယ်လဲဆိုရင်ဒီအပူထွက်လာတယ်ပေါ့နော်အပူအဲ့တော့အဲ့ဒီအပူကိုကျတော့ကျွန်တော်တို့ကဘာနဲ့တိုင်းလဲဆိုရင် watt နဲ့တိုင်းတယ်ပေါ့နော်ဒီ power ပေါ့အဲ့ဒါနဲ့တိုင်းတယ် resistor ကသူကဒီ volt ကိုသူကကြဘယ်လိုပုံစံနဲ့တားလဲဆိုတော့သူကဒီလက်စီးချောင်းကိုကျွန်တော်သူကကြတော့အပူဖြစ်နေပေါ့နော်ဒီ volt ကိုကျွန်တော်တို့အပူအဖြစ်နဲ့သူကတားပလိုက်တာအဲ့တော့လက်စီးချောင်းကိုအဲ့လိုတားလိုက်တဲ့ခါကျတော့သူကဒီ resistor တွေပြီးတော့ဘာတွေထွက်လာလဲဆိုရင်အပူတွေထွက်လာတယ်အဲ့ဒီအပူကိုကျတော့ကျွန်တော်တို့ကဒီ power နဲ့တွက်တယ်ပေါ့နော်ဒီ share video မှာကျွန်တော်ပြောခဲ့တယ် P equal to VI ပေါ့နော်အဲ့ဒါနဲ့ကျွန်တော်တို့ပြန်ပြီးတော့တွက်တယ်အဲ့လိုပေါ့နော် resistance ကကြတော့ R ကကြတော့ဟုတ်ပြီအဲ့တော့ဥပမာအနေနဲ့ကျွန်တော်တို့ဒီကောင်ကိုကြည့်မယ်ဒီကောင်ကိုကျွန်တော်တို့ကြည့်တဲ့အခါမှာဒီပတ်လန်းလေးပေါ့နော်ကျွန်တော်ပြတဲ့ဒီပတ်လန်းမှာဒါ current ဘယ်လောက်စီးနေတယ်လဲဆိုတော့ကျွန်တော်တို့တစ်ချက်တွက်ကြည့်အောင်အဲ့တော့ဒီမှာသူ့ရဲ့ voltage ကဘယ်လောက်ရှိလဲဆိုရင်12 volt ရှိတယ်နောက်ပြီးတော့
သူ့ရဲ့ resistor R ကဘယ်လောက်ရှိလဲဆိုရင်4 ohm ရှိတယ်ပေါ့နော်သူ့ရဲ့ resistance ကဟုတ်ပြီအဲ့တော့နောက်ပြီးတော့ကျွန်တော်တို့ကသိချင်တာကဒီထဲကိုစီးဝင်နေတဲ့လက်စီးကြောင်းကိုသိချင်တာဖြစ်တဲ့အတွက် I ပေါ့နော်အဲ့တော့ဒီမှာဒီကောင်ကိုသုံးရမယ်ဒုတိယ equation I ကိုလိုချင်ရင်ကျွန်တော်တို့က voltage ကိုဒီ resistance နဲ့စားရမယ်ဆိုတဲ့အတွက်ကြောင့်ကျွန်တော်တို့က voltage ကဘယ်လောက်ရှိလဲဆိုရင်12ရှိတယ်နောက်ပြီးတော့ resistance က4ရှိတယ်အဲ့တော့3 current ရဲ့သင်္ကေတ unit ဖြစ်တဲ့ ampere အဲ့လိုထွက်လာမယ်ဒါဆိုရင်ဒီပတ်လန်းမှာဗာလဲဆိုရင် ampere 3 ampere စီးဆင်းနေတယ်ဆိုတဲ့အတိတ်ပဲပေါ့နော်အဲ့ဒီလိုတွက်ချက်လို့ရမယ်နောက်ပြီးတော့ဒီ resistance ကနေပြီးတော့မှဒါဒီလက်စီးချောင်းကိုတားလိုက်တဲ့အတွက်သူ့စီကနေပြီးတော့ဒါထွက်လာတဲ့အပူပေါ့နော်အပူကိုကျတော့ကျွန်တော်တို့ watt နဲ့တိုင်းတယ်ဘယ်လောက် watt ထွက်လာမလဲပေါ့အဲ့ဒါကိုတွက်ချင်တယ်ဆိုရင်ကျွန်တော်တို့က P ပေါ့နော်ဒါ watt power ကိုတွက်မှာဖြစ်တဲ့အတွက် P ကိုလို့ရှိရင်ကျွန်တော်တို့က voltage နဲ့ current နဲ့ကိုမြောက်ပေးရတယ်အဲ့ခါကျတော့ဒီမှာ voltage ကဘယ်လောက်ရှိလဲဆိုရင်12 volt ရှိတယ်နောက်ပြီးတော့သူ့ရဲ့ current ကဘယ်လောက်ရှိလဲဆိုရင်ဒီမှာကျွန်တော်တို့ရှာထားတာ 3A ရှိတယ်အဲ့ခါကျတော့ဘယ်လောက်ရလဲဆိုရင်စနစ်3ဒီ36ဒီ power ရဲ့ unit ဖြစ်တဲ့ watt အဲ့တော့ဒီလက်စီးပတ်လမ်းမှာဆိုရင်ကျွန်တော်တို့က voltage က12 volt ရှိတယ်အဲ့ဒီ12 volt ကနေပြီးတော့မှဒါတွန်းပို့လိုက်တဲ့လက်စီးချောင်းဒီ circuit မှာဆိုရင်ဒီမှာ4 ohm resistor ခံထားတဲ့အတွက်ကြောင့်ဘာလဲဆိုရင်လောက်ကဒီမှာ4 ohm resistor ပေါ့နော်အဲ့လိုခံထားတဲ့အတွက်ကြောင့်လက်စီးချောင်းကဒီမှာ3 ampere စီးမယ်နောက်ပြီးတော့မှဒီ resistor နေပြီးတော့မှထွက်လာတဲ့အပူကဘယ်လောက် watt ထွက်မလဲဆိုရင်36 watt ထွက်မယ်အဲ့ဒီလိုတော့လက်စီးချောင်းတွေကအဲ့ဒီလို ohms law ကိုအသုံးပြုပြီးတော့ဒါတွက်ချက်လို့ရမယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကဒီပုံစံအတိုင်းဒါကိုသုံးချင်တဲ့ကိုစင်ချင်တဲ့เนาะဒီ circuit ပတ်လန်းတွေမှာတော့ resistance တွေ current တွေ voltage တွေနောက် power တွေကိုတော့ဒီပုံစံအတိုင်းတော့တွက်ချက်လို့ရမှာဖြစ်ပါတယ်ပေါ့နော်အဲဒါကတော့ဗာလဲဆိုရင်ဒါ ohms law ကိုကျွန်တော်ရှင်းပြသွားတာပေါ့နော်နောက်ပြီးတော့မှဒါရှင်းဆက်ပြီးတော့လဲပေါ့နော်ဒီကျွန်တော်ရဲ့ channel မှာလဲဒါအရေးကြီးတဲ့ဒီအခြေခံချက်လက်လေးတွေကိုလည်းကျွန်တော်ဆက်ပြီးတော့တင်ပေးသွားဖို့ရှိတယ်အဲ့တော့ကျွန်တော်ရဲ့ channel လေးကိုလည်းဒါဆက်လက်ပြီးတော့အားပေးသွားကြဖို့လည်းကျွန်တော်ဒီနေရာနေဖိတ်ခေါ်တယ်ပေါ့နော်အဲ့တော့ကနေပြောတဲ့အကြောင်းအရာကိုအားလုံးနားလည်မယ်လို့ယုံကြည်ပါတယ်အဲ့တော့နောက်ဗီဒီယိုတွေမှာကျွန်တော်တို့ပြန်ပြီးတော့တွေ့ပါမယ်အားလုံးကိုကျေးဇူးတင်တယ်